အမေကစိတ်မချနိုင်မောင်ကွယ်သမီးတကောင်လုံးတထောင်ရဲ့အမေဆိုတဲ့ဆုံးမတကားအသင်တရားနဲ့ရှင်တွေ့ပြန်တော့တတိမထားရဲ့ရှင်လေးစရာမင်းကလေးရှင်နိုင်စိတ်မကွယ်စင်စင်ကြည်ကြည်သမီးငယ်လေးဘဝထင်ရကြောင်ရတော့တထောင်မကောင်းချေမင်းကလေးရှင်မို့အဆအစာရာရာနေတာထိုင်နာသွားရလာတာကလေးစားအမေကစိတ်မချနိုင်မောင်ကွယ်သမီးတကောင်လုံးတထောင်ရဲ့အမေဆိုတဲ့ဆုံးမစကားအတိတရားနဲ့ရှင်တွေ့ပြန်တော့တတိမထားရဲ့ရင်လေးစရာမင်းကလေးရှင်နိုင်စိတ်မကွယ်စင်စင်ကြည်ကြည်သမီးငယ်လေးဘဝထင်ရကြောင်ရတော့တထောင်မကောင်းချေမောင်နဲ့ချစ်တာအမေများတည်ရင်သမီးကလေးတော်လာအကြောင်းလားသမီးဘဝအတွက်ကိုရွှေဘုံမြတ်တဲ့အမိစေရနာရဲ့စင်စီမြင်ရမြင်လို့မြင်နေတင်းတော့တင်းနေအိမ်တော့သားရရဲ့မောင်မတောင်းရှိသေးတယ်ဒီလိုပြောပြန်တော့မိရပါလေအပြစ်မမြင်သေးလို့လေချစ်တဲ့စိတ်ကိုခဏပဲအတွက်တကယ်ကြိုးစားပါမောင်ရဲ့မင်းကလေးရှင်ရဲ့ဆန္ဒအမေလိုချမောင်းကလိုက်ရော